ယောင်ရဲခြင်းယောင်ရဲခြင်းဆိုတဲ့မြန်မာစကားလုံးရဲ့ပါဠိကတော့တန်တုတ်ထီလို့ခေါ်တယ်တန်တုတ်ထီဆိုတဲ့ပါဠိစကားဘုရားမြတ်စွာရဲ့အဆုံးအမတော်တွေထဲမှာမြင့်မြတ်တဲ့ခြင်းစဉ်တစ်ခုအနေနဲ့ပေါ်ပြထားတဲ့နေရာမှာအသုံးပြုလို့ရှိတယ်ပေါ့38ဖြာမင်္ဂလာတဲမှာလည်းပဲတန်တုတ်ထီဆိုတာပါတယ်မေတ္တာတုတ်ထဲမှာလည်းပဲတန်တုတ်တကောစသူဘရောစလို့မေတ္တာပွားများအားထုတ်ရမယ့်ပုဂ္ဂိုလ်ရဲ့အရေးချင်းတဲမှာလည်းပဲဒီတန်တုတ်ထီနဲ့ပတ်သက်ပြီးတော့ပေါ်ပြထားတာရှိတယ်အဲ့တော့တန်တုတ်ထီဆိုတာဘယ်လိုအဓိပ္ပာယ်လဲလို့ဆိုတန်ဆိုတာမိမိမှာရှိတဲ့ပစ္စည်းဥစ္စာနဲ့ဒုဋ္ဌိဆိုတာကျဉ်တ်တာကိုယ်ရှိတဲ့နာနဲ့ကျဉ်တ်တယ်ရောင်ရဲတယ်တင့်တိမ်တယ်လို့ပမာစကားမှာရောင်ရဲခြင်းတင့်တိမ်ခြင်းလို့ဒီလိုအဓိပ္ပာယ်ရပေါ့အဲ့ဒီရောင်ရဲခြင်းတင့်တိမ်ခြင်းဟာသူတော်ကောင်းတွေကျင့်တဲ့အကျင့်တစ်ခုပဲဖြစ်တယ်ရသဗျာကိုယ်တိုင်ကလောကမှာအမြန်ဆုံးဥစ္စာလို့ရှာဖွေကြည့်မယ်ဆိုလို့ရှိရင်တန်တုတ်ထီလို့ဆိုရရောင်ရဲခြင်းဟာအကောင်းဆုံးသောအမြန်ဆုံးသောပစ္စည်းဥစ္စာပိုင်ဆိုင်ရမယ်ဒဏ္ဍတွေထဲမှာတန်တုတ်ထီဆိုတာအကောင်းဆုံးသောဒဏ္ဍလို့ဒီလိုသတ်မှတ်ပြီးတော့ဟောပြောထားတာဘုရားဘာသာဝင်သူတော်စင်တွေအနေနဲ့ဘုရားရဲ့အဆုံးအမတော်ကိုမျက်နှာပြီးဘုရားအဆုံးအမတိုင်းလိုက်နာကျင့်သုံးလိုကြတဲ့ပုဂ္ဂိုလ်ဒီမြတ်စွာဘုရားကတန်တုဋ္ဌိပရမန္ဒနံတန်တုဋ္ဌိပရမန္ဒနံဆိုဒနံလို့ဆိုတဲ့ဥစ္စာတွေထဲမှာတန်တုဋ္ဌိလို့ဆိုတဲ့ရောင်ရဲတဲ့ဥစ္စာဟာအကောင်းဆုံးပဲလို့ဒီလိုအဓိပ္ပာယ်ရတယ်ပေါ့နော်ရောင်ရဲခြင်းဟာအကောင်းဆုံးပဲလို့အဲ့တော့ရောင်ရဲခြင်းဆိုတာကိုယ်ဟာနဲ့ရောင်ရဲတာရဲ့ရှိတာနဲ့ရောင်ရဲတာရဲ့နှစ်ခုရှိတယ်။ကိုယ်ဟာနဲ့ရောင်ရဲသောအားဖြင့်သူများဟာကိုမလိုချင်ဘူး။ရှိတာနဲ့ရောင်ရဲသောအားဖြင့်မရှိတာကိုလိုက်ပြီးတော့ဟိုတောင့်တမျှော်လင့်ပြီးတော့မနေဘူး။ရှိတာလေးနဲ့နေတတ်တယ်ထိုင်တတ်တယ်ဆိုတာဘဝမှာအလွန်ငြိမ်းချမ်းမှုကိုဖြစ်စေနိုင်တဲ့ခြင်းစဉ်တစ်ခုပဲ။လောကမှာလူတွေရောင်ရဲမှုမရှိသည့်အတွက်ကြောင့်ဒုက္ခတွေရောက်ကြတယ်။ရောင်ရဲမှုရှိတာချမ်းသာဒုက္ခရာခြင်းအကြောင်းလို့ဆိုတာမြတ်စွာဘုရားကဟောပြောမှသာသိတယ်။ဘာဖြစ်လို့တော့ဆိုတော့လူတွေရဲ့ဆန္ဒလောဘနဲ့တွဲဖက်ပြီးတော့နေတာ။လူချင်းမှုတွေကလွှမ်းမိုးနေသည့်အတွက်ကြောင့်ကိုယ်ဟာနဲ့လည်းမရောင်ရဲဘူး၊သူများဟာနဲ့သူများဟာကိုလူချင်းတဲ့စိတ်တွေဖြစ်လာတယ်။ရှိတာနဲ့မရောင်ရဲဘူးမရှိတာတွေကိုမျောလင်းတဲ့စိတ်ဓာတ်တွေဖြစ်လာတယ်။အဲ့ဒါလိုဖြစ်လာတော့ဘာဖြစ်လဲ။စိတ်ဆင်းရဲမှုတွေရှုံးစွာကြုံကြရတာ။အဲ့ဒီစိတ်ဆင်းရဲမှုကြုံလာတာဟာတန်တုဋ္ဌိဆိုတဲ့ရောင်ရဲမှုမရှိခြင်းကြောင့်ကြုံလာခြင်းဖြစ်တယ်။ဒါကြောင့်မို့ဘဝမှာအေးအေးချမ်းချမ်းနဲ့ဘဝခရီးကိုရှောင်လန်းခြင်းနဲ့စိတ်နှလုံးအေးချမ်းစွာနေထိုင်ခြင်းနဲ့အစင်တပြေပြေနဲ့ပြဿနာကင်းကင်းနဲ့ဘဝမှာဘဝခရီးကိုရှောင်လန်းကျင်တယ်ဆိုလို့ရှိရင်တော့တန်တုဋ္ဌိဆိုတဲ့ရောင်ရဲခြင်းဆိုတဲ့တရားကိုကိုယ်တဏ္ဍမှာဖြစ်ပွားအောင်ကြိုးစားအထောက်ကြရပါအဲ့ဒါကိုပဲရောင်ရဲမှုဆိုတဲ့တန်တုဋ္ဌိရှိခြင်းဟာမင်္ဂလာတစ်ပါးပဲတဲ့ကြီးပွားတိုးတက်တဲ့မင်္ဂလာတစ်ပါးမင်္ဂလာဆိုဒီမှာချမ်းသာဒုက္ခရာခြင်းအကြောင်းတစ်ခုလို့ဒီလိုဆိုလိုတာပေါ့တပ္ပထသုထိန်ခိသန္တိဘယ်ကိစ္စမှမဆိုချမ်းသာဒုက္ခရမင်္ဂလာရဲ့အကျိုးဆိုတာဒီတိုင်းလိုက်နာမယ်ဆိုရင်ဘယ်ကိစ္စမဆိုချမ်းသာဒုက္ခရတယ်တပ္ပထမပရာဇိတာဘယ်ကိစ္စမှမအရှုံးမရှိဘူးတဲ့ဆိုတော့ဒီတန်ထုတ်ထိဆိုတဲ့တရားဟာအလွန်အရေးပါတဲ့တရားမိမိတို့နေစဉ်ဘဝမှာလည်းပဲဒီတရားရှိသင့်ရှိလိုက်တယ်ပေါ့လူတိုင်းလူတိုင်းမှာဒီတရားရှိသင့်ရှိလိုက်တယ်မရှိသေးရင်ရှိအောင်ကြိုးစားသင့်တဲ့တရားတစ်ခုပဲဘာအတွက်လဲဆိုရင်စိတ်နှလုံးအေးချမ်းမှုအတွက်တဲ့
สิ่งเหล่านี้จะมีหรอโลกมาดูเรียบอบูอารมณ์ยาเรียบอ่ะไอ้เรื่องอารมณ์ยาเนี่ยเรื่องบูเรียฮะทัศน์เส้นบีโร่ไม่ยอมเยี่ยนหาเจ้าปูบีโร่ปูลาเรื่องไอ้เรื่องไม่ยอมเยี่ยมกูเจ้าบีโร่ปูบีโร่ปูลาเรื่องบูเรียกูเก่งเวทัศน์เสียอ่ะยศสัญญาตันดูที่ยอมเยี่ยมกูเสียไม่สุบีไอ้โลกมาพิเศษอะไรไปใส่ฉันอะไรลูกเบี้ยอะไร ยศสัญญาก็เอริลูกพิเศษอะไรไปลูกฉันอะไรสูรุษีตันโตทีสุรุษพิเศษอะไรก้องสมาร์ดิลขอร์นะตันโตทีประมาณเท่านั้นกูหาเนี่ยยองเยเช่นกูสีดานเนี่ยยองเยเช่นกูหาเนี่ยยองเยเช่นเย่กูสีดานเนี่ยยองเยเช่นกูหาเนี่ยยองเยเช่นสีดานเนี่ยยองเยเช่นยองเยเช่นนักคุ้มสิ กูหาเนี่ยยองเยดีด้วยเจ้าตุ้มยาหาวูรู้จริงใจไม่ใช่หรอสีแดงเนี่ยยองเยดีด้วยเจ้าไม่ใช่หรอด้วยมีอะไรดาวดามันเนื้อสูรเดี๋ยวไปบุพเพกันเนาะเออตันดูที่สั่งจะไม่ดีกับมาเรื่องสูรอัตริสัตตาอัลลอฮ์ลบหัดชี้เจนอัลลอฮ์รู้จริงเจนไม่ให้สัตตาจีมาดอลลอฮ์รู้จริงลบหัดชี้เจนสูร อะไรก็เสียดูข้าอยู่เช่นเจ้าเนี่ยที่เป็นอะไรจะว่าสาวีจังกันนี่วะตันโตที่เย่ที่อะไรแบบกูพบยาเรื่องข้ามาอีสันเจ็บเนี่ยอาพี่ลูกจินโนบะจีมาจีเนี่ยสันเจ็บตะกุนี่เนี่ยยศสัญญาเสียงพบยาทาราสีลูกเจ้าไม่พิเศษเสียงยังไม่พิเศษบอกเนาะ ปฏิเวชเพียบเพียบไอ้ยันดีทางลูกบอกมันดีจ้าเรื่องปกุฎิเวชเพียบเพียบไอ้ยามาทางยังห้องยาวตัวเรื่องปกุฎิเวชเพียบเพียบกูมายาลาระเนี่ยยองเย็นไหนยามเอ้กูสีดันเนี่ยยองเย็นไหนยามเอ้ไอ้รียองเย็นไหนเนี่ยตบอสุลุรังก์รอโลบะกูชูนี่เนี่ยตบอ ไอ้ที่ลบสุดเลยลูกจะมุ่งชนในทางเรื่องตัวหาอารมณ์เมงลาสีเดียวกันมาดูเรื่องเมงลาสีเจนยาเมงลาสีเจนลูกเมงลาสีว่าสิมีมาลุมิโอเรสุลุสิเมงลาบาเมงลาบาเนี่ยเลือกเสร็จสิจักที่เกี่ยเมงลาสีอ่อนในเจนลุสิสิ่งนี้ตัวเราจะคุ้มกันกูหาเนี่ยยองเยจินสีดานเนี่ยยองเยจิน ที่นักคุณเนี่ยพิสูจน์ยังไม่เมงลาชีวิตหรือที่ลูกพี่ว่าไม่ยองเยจินเจ้าพี่ปอลามะอภิอนาสารีอาลุงลมยาวปีโรยองเยจินเจ้ายาสิลาเนี่ยจูเจสุดูอาลุงยาสิปีโรตัวมาบ้าหรือที่ลูกโซลาบอกเนาะอะไรลูกโซลาแต่เจ้าเดี๋ยวเนี่ยปัตตาบีโรโอ้ตันเดียวที่สุดสักลูกเนี่ยปัตตาบีโร แล้วสาวยาที่เก่งกรมยังก็ธรรมบารมาเลยหัวใจเลยแล้วเด็กค่ะวิปิงก็ปาลีเลยสุดเลยวิริมาคนจะเนี่ยมาบ่าวเวียนเชิดปาลีมาเนี่ยตันเดียวที่สุดเลยพัฒนาไปเลยเช่นในพ่อจะทำสิ่งเดียวแล้วยังนี่เนี่ยพี่ไม่สวยมาเราสวยยังพ่อยาวลาเรื่องปกุฮะ วุ้นเสียยังซาเสียยังนี่เสียยังมาจำมาใหม่เสียวายถ้าก็อาจจะเสียมุดเป็นสิ่งเลวสัตว์ด้วยวุ้นเสียไม่เสียวุ้นเสียแต่เสียมุดแค่ไหนนี่เสียไม่เสียวุ้นเสียแต่เสียมุดแค่ไหนซาเสียไม่เสียวุ้นเสียแต่เสียมุดแค่ไหนมาจำมาลุเสียวัดจะสามารถสร้างในบุญส่วนลุ่ยเลยอาจจะเสียมุดแค่ไหน เอริปิสิริเยชีวเจหะอันเดชิมบุสุเรอุติเจตคูเรเนปิจตวาระแต่จังหวะยศสัตยังก์ยานโอริโกตรีเบสสมาเรคามาสันติงานจังเซลุสุเรปิสิริวะหะสัญญาสัญญาจูติยาลิริโกมโยกูบิโรที่จูติยาเดมะปูเรสิมันเจตินเนติวิสิริวะโกตงบิวะอุปมาเม วุฒิยาสัววุฒิยาเนี่ยปฏิบัติวิโรวุฒิยาสุดีมา
အဆက်လုံးဖို့ရဲ့အပူကာကွယ်ဖို့ရဲ့အကေးကာကွယ်ဖို့ရဲ့မျက်ချင်စတဲ့သရဝါဒီရဲ့ကိုက်ခဲမှုကရှောင်ရှားနိုင်ဖို့ရဲ့ဆိုတဲ့ရည်ရွယ်ချက်နဲ့ဒီအဝတ်ကိုဝတ်ကြအဲ့ဒါမူလရည်ရွယ်ချက်ပဲဖြစ်တယ်လှဖို့ဝတ်တာမဟုတ်ဘူးကြွားဖို့ဝါဖို့ဝတ်တာမဟုတ်ဘူးရည်ရွယ်ချက်ကအဆက်လုံးဖို့ဟာအဓိကအပူအေးကာကွယ်ဖို့ဆိုတာအဓိကမျက်ချင်ရင်လေးစတဲ့သရဝါဒီရဲ့ကိုက်ခဲမှုကိုကာကွယ်ဖို့ဆိုတာအဓိကအဲ့ဒါကိုအစဉ်ဆက်မပြတ်နှလုံးသွင်းဆင်ခြင်ဖို့လက်ဆောင်ပြားကလမ်းညွှန်ထားတယ်အဲ့တော့အရာဒီတောင်လူပုံနေတဲ့ပုဂ္ဂိုလ်တွေလည်းပဲမူလရည်ရွယ်ချက်ကဒီရည်ရွယ်ချက်ပဲဘုဆရာဆိုဒီမှာအဆက်လုံးဖို့အတွက်ပဲအပူအေးကာကွယ်ဖို့အတွက်ပဲနောက်မချေစတဲ့အန္တရာယ်ကြီးကာကွယ်ဖို့အတွက်ပဲဒီတဲ့ပိုးလာတာတွေဟာလောဘအလျောက်ဖြစ်လာတာဖြစ်တယ်လူတွေရဲ့မူလရည်ရွယ်ချက်ကဒါစားစရာဆိုတာလဲကြည့်လိုက်မယ်ဆိုလို့ရှိရင်ခန္ဓာကိုယ်တည်ထက်ပြီးတော့အလုံးလုံးနိုင်ဖို့အတွက်ခန္ဓာကိုယ်မှာအင်အားတွေရပြီးတော့လှုပ်လှုပ်နိုင်ဖို့အတွက်စားရစားတဲ့အခါမှာကြိုက်လို့စားတာတဲ့အသက်ရှင်ဖို့စားတယ်လို့ဆိုလားနောက်ပိုင်းကျတော့ကြိုက်လို့စားတာဖြစ်လာအသက်ရှင်ဖို့စားတာဆိုတော့အတိုင်းအတာတစ်ခုတည်းပိုးလာပြီးတော့ကြိုက်လို့စားတယ်တချို့ဆိုရင်ဟောဝါဝါစားပြီးသေမယ်ဆိုတဲ့လူတောင်ရှိသေးတယ်နော်ကြိုက်လို့စားတာဖြစ်သွားသက်ရှင်ဖို့စားတာမဟုတ်ဘူးမတည့်မှန်းသိပေမဲ့လို့အေးဝါဝါစားပြီးသိမယ်လို့ပြောတဲ့လူတွေကဒါကတကယ်ရှိတဲ့ရှိလိုက်တဲ့စိတ်နေသဘောထားကိုကျော်လွန်ပြီးတော့မရှိတဲ့စိတ်နေသဘောထားတွေထားခြင်းပဲဖြစ်တယ်ပေါ့မြတ်စွာဘုရားရဲ့အဆုံးအမကကြိုက်လို့စားတာမဟုတ်ဘူးသက်ရှင်ဖို့အတွက်စားတယ်စားတဲ့အခါမှာလည်းပဲမစားလို့ရှိရင်ခန္ဓာကိုယ်အပြတ်နိုင်တယ်မစားခြင်းကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာတွေရှိတယ်။အဲ့ဒီဝေဒနာတွေကိုဖယ်ရှားဖို့အတွက်စား။စားခြင်းကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာတွေကိုလည်းပဲမဖြစ်အောင်အတိုင်းအတာတစ်ခုနဲ့စားရမယ်လို့ဒီလိုဆိုပေါ့။အဲ့ဒါဟာစားခြင်းနဲ့ပတ်သက်တဲ့အဓိကရည်ရွယ်ချက်ပဲဖြစ်တယ်။အဲ့ဒီအဓိကရည်ရွယ်ချက်တွေပို့သွားလို့ရှိရင်ဒါတန်တုထီမဖြစ်နိုင်တော့ဘူးပေါ့။ပူသွားတာမျိုးဖြစ်တယ်နေစရာနဲ့ပတ်သက်လာလို့ရှင်လဲထို့တူပဲရာသီဥတုအကာအကွယ်ဖြစ်ဖို့အတွက်နေစရာဆိုတာရှိရအဲ့ဒီနေစရာကိုအကြောင်းပြုပြီးတော့အမြဲတမ်းဆင်ခြင်စဉ်းစားဖို့အေးအပြင်းမနေပဲဆိုရင်လေဘူးနေဘူးမိုးရွာတာတို့လေတိုက်တာတို့ဆိုတာတွေနဲ့လူမှမကြမ်းမမှဖြစ်စေတယ်အစာအုပ်ထဲမှာနေလိုက်မယ်ဆိုရင်အဲ့ဒီဒုက္ခဒုက္ခတွေကလွတ်သွားပြီးတော့လုံခြုံစိတ်ချရတယ်ဆိုတဲ့အနေထားမျိုးရောက်။အဲ့ဒီတဲ့မပိုးစရာ။အေးအဲ့ဒီတဲ့ပိုးလာပြီ။ပိုပြီးတော့လိုချင်လာပြီဆိုလို့ရှိရင်ရောင်ရဲမှုဆိုတာပျက်စီးသွားနိုင်တယ်ပေါ့။အဲ့တော့ဘုရားမြတ်စွာရဲ့အဆုံးအမကဘဝမှာမတောင်းမတမကြောင်းမကြနဲ့စိတ်နှလုံးအေးချမ်းစွာနေနိုင်ဖို့အတွက်ဆုံးမတာဖြစ်တယ်။ဒီလိုဆုံးမခြင်းကြောင့်ရရှိလာတဲ့အကျိုးဓမ္မများပြားတယ်။လောကလူတွေဟာရောင်ရဲမှုမရှိသည့်အတွက်ကြောင့်အလုတ်တွေပို့လို့ရတယ်။အလုတ်တွေပို့လို့ရပြီးနောက်ဆုံးမှပင်ပန်းနန်းလွယ်ပြီးတော့ကိုယ်လုံးထားတွေကိုအကုန်လုံးပြစ်ထားခဲ့ပြီး။နော်ဘဝတစ်ခုဟာဆုံးသတ်သွားကြတာ။ရောင်ရဲမှုမရှိသည့်အတွက်ကြောင့်အာဟုသူတွေနဲ့လုံမှန်းပြီးလက်ပန်းကျပြီးတော့ဘဝခရီးမှာငြိမ်းချမ်းမှုတွေဆုံးရှုံးသွားနိုင်တယ်ပေါ့ဒါကြောင့်မို့ရသော်ဘုရားရဲ့အဆုံးအမကိုခိုင်းတာကျင့်သုံးကြတဲ့သူတော်စင်သူတော်ကောင်းအပေါင်းတို့အနေနဲ့ကတော့တန်တုတ်ထီပရမန္ဒနာတို့ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေထဲမှာရောင်ရဲမှုဆိုတဲ့ပစ္စည်းဥစ္စာဟာအကောင်းဆုံးပဲဆိုတာကိုစိတ်ထဲမှာဆွဲဆွဲမြဲမြဲမှတ်သားပြီးလိုက်နာကြဖို့ကောင်းတယ်ဒီနေရာမှာတတိထားစရာတစ်ခုကရောင်ရဲမှုဆိုတာဟာရောထွေးပြီးတော့သွားရတာတစ်ခုရှိတယ်တချို့ကရောင်ရဲတာမဟုတ်ဘူးအလုံးလုံးကမှပြင်းတာပြင်းတာနဲ့ရောင်ရဲတာမတူဘူးနော်
young yet and a pin and a two. The chuga, pin loop, melochina, who young yet a little routine. Young yet and mohoo. The chuga, David, called Luere. Young yet didn't they need Lucy, Logaji, do them, mohoo. Pandoti, so that young yamu shini, she darling, a young yame, go halin, a young yame solution. Do they on Loma, mohoo look. But she didn't let Lanyang net conclusion swear on you, she did it. Sulure, Davega, Edamium Hofu, Meloya Hulu, Bioram Hofu, Josiah, me, Dodo, Young Yajin Sura, Pin Yijin Sura, the Chasi, me, to land at the daughter. My young Yeru Sure, Ludioga, Senna Chile, go her name, young Yere Puku Dioga, Palopli, to Miaho, Lugene City Bomb. Miahago, Lugene City, Chile, Pogo Diaha, Babsim Lesser, no sooner, the Kodim Yapchet on it. Rock, come never yell the lasso, come never yell the mohoo. Eddie Vega Jim, come never yell who? No, the car. She ran them young Yahoo, Machina, who don't need a Pogo Diaha. Sing alone, each and who, but on my yahoo. And on Machina, who she on lower may look. The Shida, Shida Lina, Jinna. Machida, Machanello, Tilubiona, Lamhobu, Debega. No, young Yajin, Debega, Adilu, Solora Mobu. Machida, Shida, she on Sha Jeha, Mayong Yellow Mohofu. Mayong Yajin, Sudima, Peroma, Saint Emma, Jinamuza, Machu. Machinamu, she is Yera. Machinamu, she needy, Dredger. 2 years, Saint Jack, Saint Alu, Echam Musura, Pedro, come on, Yana, good. Dajavu, Xiong Yemuye, Tamboha, along Chimare, to do so. Logajima belong to the on low look. Go and go, Yong Yere Bogua, to Yabisigu, Lujanese Shibu. She ran a Yong Yere Bogua, she on low. She ran on Josari. Machida Rigo, Mjolin down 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 Nehu, she on low. Josa Atomuneve Sasa. She lare, Kamaneve, she ran it, Xiong Yen. But young Yehu said, Bugu Yoga, we were young Emma, Caesar, John Biro, Sagamia, and the time you tell, Yoga Depo. In the Ama, so he made that suit Nija, made that suit Nida come. Ishima loaded Bugua. A chu cheta. Eddie knew, my young Yere Dua, a chu yare kajaro, a chema sergeant Epsilon. Da, she ran a young Yere no call. A chema sergeant. Now the Chen Chede Kajaro, a chugly Sajimian. She ran them a young yard at the ball. Maria Sierra G, young Yemu Sura. Kabama Sanjin Tin Long, young Yemu She. Minumin Letaga. Maria Daima. Maria Muma, Kuguere, Maria Chow Daima, Trendone, Maria Sierra Jesu. Young Yere Niama, Sandamuna, Samja Puku Yipit. Sarah G. Below, young ye the lay surago, Santa de Nene, Capiariga, Balo lesu. The yejaro, Songo, Piovio lichet. Piovio lichetaka, Sarah G. Abelu Nalonden. Eh, Song Piovio lisurole, Sachi luerabo, Waya tadarabo. She ran it to young yer. No. I gave him young yeuzu, Sonya le piolida. Mama touch about Obio Mabelli. Is Sarajiga Elumabio, Pio Violis or Wayata Darabo? No de Jaro, Mama Ichetal. Mama Ichede Cajaro, eating a little down on the Sahara Bolo Subio, Genetican. Oh, no de Jaro, Hinema, Sari, Kalili, Kalide, Sangane, Sarajiga, Babiovian Lelusui. E. Sali Linesurole, Sajida Bogue, Sajida. Some about a nature, you know. Some about a Titankapian, Gate Kajan. She got the Dara Boga to be honest. Okay. And have you, young Yen and Lucor? No? And Luda, young Yeme, solution. Chep you, Jude Bugua, the drama way. May young Yebu so in G2 day, so we do. Go ye beacon de Adamabe, that I move yet to an idea. Dajamu, young Yajin Sura, Londa Moshi, that's all ya, Dilly Hor. Eddie David goes you up.
Eri deve ma yuene, pi yi jene, yang ye jengu, tuambi lo yotui ma pietline. Pi yi jene, yang ye jeng, pi yi jenga, ma si dangu, si om lo chemu, no, era piena. Si wa ma sha jemu, lom lo chemu, era yang ye ra mo bu piena. Eri piena lo jenga, se edo ka yang wame. Yang ye mu surado, lom mo miade tiya de kumulu, di lu mandaya. Ero yang ye mu ye san che be te yang a pa ro so lo shi. Along a lo chi chen so le. Pa li lo cha ro. Adre sa ta so. Adi e sa ta. Lon lon me men lo ba chi chen. Lon lon me men lo chen e se ya chen. Ma he sa ta. Lo ba chi chen so le. Eri te ya re ga ro. Tantou thi so da ye san che me tya ri phit la bhongyi so le bhongyi lobha chi yin alon lo chin mu ri mya ye lon lon kae kae lo chin ne sait de shi ma kaung bu lo chaung ni ma le be lon lon kae kae lo chin ne sait de shi ma kaung bu a lo yan tan ga ri ne patet la de kha myo saw mya ga kho da san tin gan chaung si so le pisi le ba ne mi mi ya la ra le ne ma chin nat lo shi yin ho la Di melautin ne, ni ne, siwa syara muri, pilihlah tadi. Luar jauh ni ne, mimi masih lah ne, kamu kau ni ne, macam labu, masih le kamu kau ni ku, mian le tanda ni le solusi. Tersebut aku jasa mahu culon muri, pilihlah nai ne, dah jauh lu, tanda uti sura, siapa lu, tulis solusi. Ba ya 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 ra le ne yang ye ya ya ra le ne yang ye twa lo shin tan dou thi so le mengla ne pye song ne lo kho de da jaw mo yet swa bya ga di niya ma tan dou thi so da ne patet bi tan dou thi ye lakkhana ko shin pya de kha ma taka la bi no ko shi dan ne ma chin nan lo shin at tan dou thi Mayang ye chen, mayang ye chen. Pra la ba patna. Mayang ye re buku ha. Ko shi ra ne mayang ye re buku ha. Tu miya ha gu lu chen ne sura pshila. Ero ko shi ra ne mayang ye gu tu miya ha lu chen la de buku miyo gu. Ma kho lo su. Alon lo wa chi du adre sa lo tiru kho la. Ero lo lon lo wa chi de buku diyao ha. Nao so ma. Sinye dwin netwara de. Toh, eri ma, alun lova jire meyong yere buku ye ane thadaku. Atakadaka, shenpya dhara liya, alun madasya kaunne po. Alun lova jivi sore buku diyao haare, ku yare ha kaunna vepsisi. Tepe ta yara lo makaumu ulu tene toh. Mayang yere buku. Ko yara ne tu yara u, nyere nai shen jire. Alung bisi u wibire kama ko yara ne tu yara. Ko hap lau kong kong, dupe da haka po kong ni lu tin niri. Ko haka nyere nyan ne lu tin niri. Lopa jire buku, majinna buku piyora. Mayang yere buku. Era ku, u shimtya thapa mahto. Adana latham. Panitambi lamakan wiyya khayati. Koyathare bisiya along kaumi melu nyanne lu thendwara hede. Parina latha lamakambi panitambi wiyya khayati. Turava jathara anyamshipi melu bo kaumne lu thendne hede. Era loba jire pugu ye tuimbi me. Era go di mayau yedhu ye Adhikvayu tayupvotare puskandetaku. Puskandetaku ma bhaiyetara. Channachan, huvachan ne divachan. Alegao ma siyo yi khatha, chan siyo khatha. Huvachan ma le myadi ga se niyao saithare, divachan ga le myadi se niyao saithare. Myenakao thare, huvaka myenakao, huvachan ma myenakao, divachan ga myenakao. Eri myenakao ma, Kho shi re mye sama la lo so maho hu. Ho vachan ga
Minga, Divachanga, Miago, Lanji. Divachanga, Minga, Le Hovachanga, Miago, Lanji, Nide, Pong Lotavi, Ogaba Yetaronso, Hovachanga, Miaka Pusene. Machina de Louis at war, Mayanga de Louis at war, Amira and Lupchet. And on Lurima, Hovachanga, Miaka Pusene. No? A Yatema so ye. ဟိုဘက်အိမ်ကပူလာတယ်လို့ထင်ချင်းနေဥမာလေးအဲ့ဒီလူတွေဖြစ်တယ်အရာထဲမှာဆိုလို့ရှိရင်သူဟာကပူကောင်းတယ်ကားတော်မှာပဲကားတူတဲ့စီချင်းသူကားပူကောင်းတယ်လို့ထင်ဟောဒီလူတွေမယောင်ရဲတဲ့လူတွေရဲ့စိတ်ဓာတ်မှာအဲ့ဒီလူမတည်ငြိမ်မှုတွေအများကြီးဖြစ်တယ်မျက်နှာကောင်ဟာကိုယ့်မျက်ကိုယ်မစားနိုင်မဲနဲ့ဟိုဘက်ခြံကမျက်ကပူစိမ့်နေဆိုပြီးတော့ သူများဟာပူကောင်းတယ်လို့စိတ်ကထင်းနေတတ်တယ်အဲ့ဒါကိုတီဟိုကျောင်းမှာဖြစ်ပျက်ခဲ့တဲ့ဇာလံကလေးတစ်ခုမှတ်တမ်းတင်ထားတာရှင်ဘိက္ခုနီအမျိုးသမီးယဟမ်မ၃၀ဥပဒကတယောက်ကနေပြီးတော့သူတို့ရဲ့ဒေသမုံလေးတွေသေသေးချာချာပြင်ဆင်ပြီးတော့ကတ်တယ်အဲ့မုံကတ်တဲ့အခါမှာအကြီးဆုံးဘိက္ခုနီမမ ရှောင်ရဲမှုဆိုတာမရှိဘူးမရှိသည့်အတွက်ကြောင့်အလုံးတညီတဲ့မုံတစ်ချက်စီဝေလိုက်တယ်မုံတစ်ချက်စီဝေတဲ့အခါကျတော့အဲ့ဘိက္ခုနီမကသူရတဲ့မုံကအမြဲတမ်းသေးနေတယ်နော်အမြဲတမ်းသေးနေတဲ့အခါကျတော့လဲတယ်သူ့အောင်ကဘိက္ခုနီမနဲ့လဲလိုက်တယ်အဲ့ဒါယူလိုက်တယ်အဲ့ဒါလဲသေးတော့နောက်တစ်ယောက်နဲ့လဲနောက်တစ်ယောက်နဲ့လဲနောက်တစ်ယောက်နဲ့လဲ နောက်ဆုံး 30 စီသွားတဲ့အခါကျတော့သူပထမရတဲ့မုန်းရှက်ပဲသူစီပြန်ရောက်လာတဲ့။နော်မကြည်တတ်တာမုန်းရှက်ကိုသူဟာနဲ့လဲသူဟာနဲ့လဲလဲနောက်ဆုံးကျတော့သူလက်ထဲမှာငကိုရှိတဲ့မုန်းမဲ့သူပြန်ရတယ်တဲ့။မကြည်နဲ့ပုံကိုပြောပြတယ်။အဲ့ဒီဇာလန်လေးတစ်ခုနဲ့ပြော။အဲ့တော့ရောင်ရဲမှုမရှိဘူးဆိုတာအဲ့ဒါမျိုးပဲ။အဲ့ဒါမျိုးကိုဆုံးလို့လေ။ဟောနောက်တစ်ခုကတော့ ပါရဏသီမင်းရဲ့ဇာလံကိုဖော်ပြထားတာရှိတယ်။ပါရဏသီမင်းကြီးဟာတောလဲပြီးတော့တောထဲမှာသားကောင်တွေကိုတတ်ဖြတ်လို့အသားကိုလက်လက်ဆက်ဆက်ခင်ပြီးတော့စားတာကိုသူသဘောကျတယ်။သူ့မိဖုရားနဲ့သူနဲ့ဓာတ်တွေလှန်နေလေးတွေယူပြီးတော့တောထဲထွက်လာ။အဲ့ဒီတောထဲထွက်လာပြီးတော့တောလဲလာ။ တော်လေရင်ကနေသူဘာတွေ့လို့ဆိုကိန်းဒရာမာလေးတကောင်ကိုတွေ့ခုခေတ်တော့ကိန်းနေရာဆိုလို့ရှိရင်တော့အယုတ်သေးပဲရှိတာမမြင်ရတော့နော်ဒီမျိုးဆက်တွေကပျောက်သွားတာလည်းဖြစ်ချင်းဖြစ်မှာဒီမျိုးနယ်တွေက species တော့တကယ်တော်နေကြီးတွေတော့ရှိကောင်းရှိလိမ့်မယ်အဲ့ဒီကိန်းနေရာမှမြင်လိုက်တဲ့အခါကျတော့ကိုနဲ့အတူပါလာတဲ့မိဖုရားကိုမိပစ်ထားခဲ့ပြီးတော့ ကိန်းနေရာမှနောက်လိုက်သွားတယ်လိုက်တဲ့အခါကိန်းနေရာဆိုတာတောထဲပြန်ပြီးတော့နောက်ဆုံးကျတော့ပြန်တက်သွားတယ်ပြန်တက်တော့ဘီယင်ကြီးဟာကိန်းနေရာမှလည်းမမိလိုက်ဘူးသူ့နေရာပြန်လာတဲ့အခါကျတော့သူ့မိဖုရားကလည်းသူ့ကိုစွန့်သွားပြီဆိုပြီးတော့တောထဲမှာတရားကျင့်နေတဲ့ယသိတွေစီသွားလို့ဇံဘင်းကြီးတွေသူတို့စီကနိခံပြီးတော့တရားကျင့်လိုက်မိဖုရားကလည်းယောဂီ သူတော်စင်ဖြစ်သွားပြီတရားကျင့်လို့ဇန်တွေရဘုရင်ကြီးပြန်လာတဲ့အခါကျတော့အကမခံတော့ဘူးကောင်းကင်ကနေပြန်ပြီးတော့ဟိမန္တတောင်းသွားတယ်အဲ့တော့အဲ့ဒီဘုရင်ကြီးဟာကိုရှိတာနဲ့မကျေနပ်တဲ့အတွက်ကြောင့်နန်းတော်ကနေဆင်းပြီးတော့เนาะဘုရင်ဆိုတာနန်းတော်မှာကောင်းပြီဆိုတာဒီစားရရဲ့တန်းနဲ့မကျေနပ်တော့တော်တယ်လာတော်တယ်လာတဲ့အခါလဲခုမိဖုရားရှိရတဲ့တန်းနဲ့မကျေနပ်တော့ကိန်းတရီမနောက်လိုက်နောက်
อ๋อนักคุณลุงส่งชูบ้านเลยลูกที่รู้สึกถ้าง่ายง่ายเสร็จมาป่าเลยยังยังมุ่งไม่สิ่งเดียวเปล่าเปล่าไม่ว่าลีส่งตาลีส่งสุดาเลยนักคุณจะลงส่งบ้านเอรีพี่มีอะไรจงอัดแต่เอลูกที่รู้สึกนั่นคือว่าเรางานงานเสร็จมาเว้ยผมวุฒิเด็กคือดีเนี่ยผมจะทำก็ต้องมาเยี่ยมสอบยาเล็ดเทมากระดิลีส์จะว่าเลยตัดเทิดา
ตุ่นน่ะแม่ก็เมตตาวินกาลูกขอตุ่อเมจีก็ตอดดาว่าตุ่ตาลีโหเหลิมมาเสียจนเนี่ยพระอาจารย์หลุดเตยตวานนาไข่เนี่ยไม่ตั้วอูนอกซ้องจ้ะแล้วงวยตะทองไปพี่แล้วเตยนาไข่เอริขาจ้ะจ้องหลุดไล่เตยงวยตะทองยะจนเนี่ยซ้อเนี่ยจ้องตั้วเตยนาไม่จ้ายะเตยญาติมาเป็ดไอ้พี่แล้วนั้นเนี่ยลิ้นเนี่ยขาเอี้ยงเปียนล่ะ ไอ้ยาวได้ขาจ้ะตู้อเมก็วงคันท่าได้งวยตะทองอิญตองตองบีมาทะเมซาวีลีตะทองยาลาได้ขาจ้ะอุษาโลภะเนี่ยตู้อเมก็ပြောတယ်သူဟာဒီงวยตะทองอิญนี่ลุบပြီးတော့ပင်လက်ခยีมาကုံเนรีเนี่ยไล่ตั๋วပြီးกုံกู้เมย์လို့ပြောတော့ตู้อเมอ่ะงาตาเมหาตาเดียวเทပဲงาတို့ไอ้มากระเรลี 40 ตองရှိတာဘယ်သူမှတုံးမဲ့လို့ရှိတာမဟုတ်မိမဲ့တုံးอ่ะမှာပင်လက်ခยีဆိုတာအလွန်အန္တရာယ်တွေများတယ်မသွားချင်ပါနဲ့ပေါ့ ဖြောင်းပြတာမရဘူးဆွတ်သွားတယ်ဆွတ်သွားတော့အမေကြီးကရှေ့ကနေကားတယ်ကားတဲ့အခါကျတော့အမေကြီးကိုတွန်းလှဲလိုက်တယ်သူကတွန်းလှဲပြီးတော့လဲချသွားတဲ့မိခင်ဘုံကကြော်ပြီးတော့ထွက်သွားတော့သူ့အမေကမပြောလိုက်တော့ဆိုအေးနေအမေကိုပြမပြီးအမေကိုကြော်သွားတာမင်းချမ်းသာများရလိမ့်မယ်လို့မထင်လေနဲ့တဲ့မင်းတို့ဒုက္ခရောက်တော့မှာပဲဆွတ်လိုက်သွားတယ် ဆွတ်လိုက်တော့အဲ့ဒီခေတ်တုန်းကပင်လယ်ရေချောင်းကိုသွားတဲ့ခါအခုလိုစက်တက်ထားတဲ့တင်မောတွေမဟုတ်သေးဘူးရွက်လှိန်နဲ့သွားတဲ့ရွက်အားနဲ့သွားတဲ့တင်မောတွေတခါတည်းပင်လယ်ခရီးဆိုတာအင်တာမတ်ထူးဆန်းအံ့ဩဖွယ်ကောင်းတဲ့အကြောင်းမဲ့ဖွယ်အန္တရာယ်တွေနဲ့ကြုံတတ်တယ်သူတို့ရွက်လှန့်သွားတဲ့တင်မောကြီးကခொနည်းပြည့်တဲ့အခါကျဒီရှေ့ကိုမသွားလို့မရတော့ရက်တန့်ပြီးတော့သွား အဲ့ဒီလိုရက်တန်တဲ့အခါအဲ့ဒီခေတ်ကလူတွေရဲ့ယုံကြည်ချက်အရာဒီပေါ်မှာလူယုံမှာတယောက်ပါနေတယ်သူ့ကိုမဖယ်ရှားဘဲနဲ့တင်မောခရီးဆက်သွားလို့မရဘူးဆိုပြီးတော့မဲချတယ်မဲချတဲ့အခါကျတော့ဒီမိတ္တဝေနကဆိုတဲ့လူကိုပဲမဲချအေးနောက်တစ်ခါထချသူ့ပဲကြတယ်နောက်တစ်ခါထချသူ့ပဲမဲချသူ့ပဲမဲချတဲ့အခါကျတော့သူ့ကိုဝါးဖောင်လေးတစ်ခုဖန်ပြီးတော့အဲ့ဒီဝါးဖောင်လေးပေါ် တင်ပြီးတော့တင်းမောပေါ်မှာသူ့ကိုချပစ်ထားခဲ့ကြတယ်တင်းမောသားတွေအလုံးဒုက္ခမရောက်အောင်သူ့ကိုပင်လေတဲ့ဆွန့်ပြစ်ပြီးတော့သူလည်းတင်းမောကခွာလိုက်ရောတင်းမောကြီးကအလိုလျောက်ရွေရှာသွားသွားတယ်ဟောအခုသူများအဲ့ဒါလူဖြစ်တယ်အဲ့တော့သူကဝါဖောင်လေးနဲ့မျောတော့ပင်လေတဲ့ကကျွန်းတကျွန်းသွားရောက်တယ်ကျွန်းတကျွန်းသွားရောက်တဲ့အခါကျတော့အဲ့ဒီကျွန်းပေါ်မှာဝေမာနိကပြိတ္တာမရှိခုခေတ်လို့ဆိုရင်တော့
nya san so de ta chei ma chan na dukkha khan sa ya bi ta chei ma sin ya dukkha khan sa ni ya de paita myo ri ne twa twi twa twi lo a ri paita ma ri ye saung shao mu ne tu ga ni da tu sait the ma belo thin no so e cha ro pyin la de tu ro le yaung ne nga ma ni chin mu thi de kaung ne niya nga twi ma bae so bi lo tu si la de wa paung le ne bae set myo de set myo lo kan le yo so naung de chon yaung de kha ja lo Pidama, she on it, Dravia. Edelune, now so, those in the Nayoutia, to Dravia. Edelu, those in the Yone, Turuga, Pidariga, the Bat, Chana Duca, Kansavi, now the Bat, Senior Kanya, Toka, Wokaya, Agudu Kani, Wokaya. Everyone, Dugu, they out here targetable. ဒီမှာပဲနေပါတခြားမသွားပါနဲ့လို့ဆိုတော့နားမထောင်မနဲ့ဆက်ပြီးတော့သူသွားတယ်လောဘကကြီးကြီးလာတင်းတင်းရောင်ရဲမှုမရှိဘူးဆက်သွားတော့ဘယ်ရောက်သွားတော့ဆိုကျွန်းတစ်ကျွန်းပေါ်ရောက်သွားတယ်အဲကျွန်းပေါ်ရောက်တဲ့အခါကျတော့ကျွန်းပေါ်ကိုသူတက်လိုက်တဲ့အခါတခြင်းဆိုတဲ့ကြာတခြင်းဆိုတဲ့သူနားထဲမှာကြာဘာတော့တွေ့တော့ဆိုလူတယောက်ဟာ นั่นสันนิกุนั่นน่ะดิเล้งจั่นพี่တော့ခုံပေါက်ပြီးတော့တခြင်းဆိုတာကုခေစတေရှိုကနေတယ်လို့ပဲနေမှာပေါ့เนาะအဲ့ဒီလူခေါင်းပေါ်မှာလည်းပဲကြာပန်းကြီးပန်ထားပြီးတော့တခြင်းဆိုနေတဲ့လူတယောက်ကိုသူသွားတွေ့တာတကယ်တော့သူဟာမျက်စိတွေလဲသွားတာမျက်စိလဲသွားတော့သူထင်တဲ့လူက
chân số nì ra mà hầu phu em lấy đâu khác số ví dụ ở hết ngồi chơi nì ra ở đâu đó ta chân số này lúc thế này tu khảo mồ mà tên nấu sẽ chỉ là khảo mồ li biến nì ra hồ tu sẽ thế mà cha bán đi bán thà để lúc thế này ở đi tên nấu sẽ li biến chân nhau khảo ngã tuổi đi ye ye cha nì ra san ngư nam đà đi lên thà để mấy cái đi lên thà để lúc tu sẽ thế mà thiên la thiên lai đây cả mà tu cái ở đi lúc nào tu vào đó lỗ cả mà rồi đi lưu hạ biểu số này mà về, tôi không bàn thà để cha bán gì cả đấy, la lại thà, lấy thà để san gu nan thà đi cả đấy về, ye mẹ lo, lăn đi ra về lo số, tôi ạ, ở đi lưu, tao nghe chứ, mấy hàng lỗ cả biểu số này mà về, mấy không mua cả cha bán gì ngã bị vạ la, đau nè, ở đó hồ lưu á, ngồi ye bị rồi, tôi biểu đi, hết lưu. Mẹ đã cha bán mẫu phụ, ngã đâu khai nhau này đã cha bán mẫu phụ. Ngã đi mẹ tuy đi cha vì đó, tên ông sẽ cả ngã không hợp châu lùm nhau, ngã ổ lý phát này đã. Sự ra, mẹ ngã mà bế chân lùn lây nhà bà, bèo đó, hồ lưu gạt sinh ra đấy. Ngã chút chân chán là vì nè tù đấy, đi lưu lên ngã lù ở mê xô gá là để bố cục chân lòng đấy. Kế, ế ra lù xô yên, mẹ lù chân này xô yên, ngã bế bà mẹ lù xô yên. Không hồ gạt tên ông sẽ tu ở lại chút chỉnh tan là đấy cả cha, có một cái tên nó sẽ cố xoay chụp vì tu có một tiền bi lại đấy, ở đây là tu có một lẽ tiền bi lại rồi, có một lẽ giàu rồi tên nó sẽ mang tì toả, tu thiền này san gu nan đà sư ra lại mahu gu, tu thiền này cha ban sư ra lại mahu gu, tu gặp biểu lộ tự chân số này là lộ thiền nam mahu gu, em lấy lộ lý sư này tự chân số này, ở đây là tu gặp biểu giống lộ lộ thiền này. Ở đây lâu lâu tu không mua lấy tên nó sẽ giàu yếu ở đây chả được mà tu lấy bên tên nó sẽ gì mình phải nhiều rồi lâu ở đó hồ lúa béo toàn như thế đó đó xin lần lần người ấy khai ra để lúa sôi làm nhiều bọn nó bây giờ người này cả ở đây sản lượng của lấy về mà đang tiền thà ra rồi giàu như thế mà xí lúa khô lúa phi ăn à à mấy cô so cá cái đấy so cá yêu này mà cá hú giàu như thế mà xí đi được chưa ở khu lụt đâu khai giàu để lụt, cứ lụt số ra bông. Ở đây giàu một lụt, anh long lão bà chỉ chỉ biết đi à, anh long mấy nhà để lụt, cứ lụt số ra, nó anh long mấy nhà. Nào đó cứ ngã ngã sẽ ra mà về, bên sư bỏ đất thả lụt số này, u vô đề ngã u chẳng. Tốt đó, ở đây u vô đề gì cả, anh nhà sư cả lưu mà học phụ trời sản này, trời sản này thì à, hôm nay con ye chẳng u. Chỉ thà là gì ạ? Tựa mắt ta sẽ được khu bộ. Quá quần được không à? Đó đây mà. Thì sai ra xa lúc ám giá này nè khá chá rồi. Nè cho bí rồi lưu bì lưu lô cả. Lưu đi ế, nè bè rế gồm quên áo bí rồi. Xa xa rế rế. Ở đây lúc xa xa rế khá chá rồi. Bạp chế lệ rồi. Lưu đi ế, quán bí rồi. Biết khá mũ, lăn nè thô mũ sổ ra thì khá nhá rế khá. Không lại đàn nhà đàn gia đình này cô lấy về sâu sâu bia bia này ở đây lưu bì rồi bia thuốc bì là mà đồ đấy bia nhau là đấy ở đây uống một gì ạ mà lâu lấy được rồi ngà hà đấy cô này à cô khai đấy lưu bông man li xa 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 quê xa nhỉ hậu kệ đàn này lưu đi ní đấy giờ cô ngà toa lưu khu lưu đâu khai thì giao thà về thì lỗ bà mất tay em mất sư thì lo bà kê mô ngã ưu vô sông mê xàm xá rô vô sô bí rô vô vô nhì gà tu yê a chàng hô yà hô tu bèm bèo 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 sạc hà lì nì nè ngã ngã xe mà dì tà thà rà ế đi mà lê bè a lòng lo bà chì lù nè chôn bí rô tòa mì dì tòa chọc thì vô vô nhì hà tò khá yào đè ế đà ô lê bè sà lãn nì nè phò bèo thà rà xì hò nà rà khu nì nè bèo mè sô lô xì mà yong ye để bông gù đi ha, đâu khai yong đặt để lưu về phim phim, trời sáng về phim phim. Đặc khai đâu ngã chín ngày đặc khảo ha, đó. Khi ngã như cho bộ mà quê bi độ bian lại để khám mà, như cho bộ như gì để mà sinh như đặc khảo tì bi độ bồ lô bồ nhớ này là tu tuệ đấy, tuệ để khai giờ đó, ai đi bộ bian cha lại đó, bian cha lại đó sinh như gì là tuệ rồi, hàng gia vị thì cao như mà bé mà lại xa xa ra mà lâu về ngã lối xin đi về vô tao lại không về xa lối xin này đi xe ngon nhé xa vô xa lại không về
ไอ้เสียอาชีเลยดีบ่มาเว้ยไอ้ไหลอยู่เว้ยสุบิ๊ดจีกันอ่ะดีเส้นกองยี้บ่มาตบอชาพี่แล้วเส้นบ่มาหน้าพี่ซาไล่ตองไล่เนี่ยไอ้เหลือไม่ๆมูๆหนีไล่ตาตะนี้จ้ะเสร็จจ้ะล่ะคาจ้ะเส้นยี้อ่ะไปยောက်ตัวแล้วเส้นตีกองยี้อ่ะย้อนตัวแล้วเป็นเลยได้ยောက်ตัวเป็นเลยได้ยောက်ตัวได้คาจ้ะตะพี้ๆกั้นนี่เปี่ยวตัวเป็นเลยพี่นี่ก็อลนเจ๋อတော့กั้นไม่มีล้ําไม่มีอณีทาမျိုးยောက်ไหลนี่ก็ปุ๊บสุดแล้วคาจ้ะจี้ห่าสินเตจี้ก็เลยตะพี้ๆปุ๊บลาเลยยี้ลาเลยไหลนี่ก็เลยปุ๊บลาเลยสุดนอกซ้นจ้ะတော့สินเตกองจี้เลยไหลปุ๊บแต่ดันไม่คันไหนเนี่ยคาจ้ะတော့เนาะปุ๊บปั๊บพี่တော့เป็ดถั่วกะลาได้คาจี้กันจี้อ่ะไอ้ปုံมันหนีลงไม่ย่าတော့ก้าวเงินเปลี่ยนแต่พี่တော့กั้นชาတော့เลยชาลงไม่ด้้วยတော့หูนอกซ้นมาเป็นเลยได้มาเว้ยอะตองยาวพี่รอจะพี่เตซ้องตัวเลยสอเอ้อห่าแล้วเว้ยยาวเย็ดเต็นเลยมุไม่ชีเว้ยเนี่ยอลนลောบจี้ดีด้วยจ้ะมิมิเจ็ดซ้านเนี่ยญาญาหมูเว้ยเนี่ยญาฐานะตะคู่มาลောบไล่พี่รอตั้วดีด้วยจ้ะจี้ไม้ห่าทุกข์ยาวอะไรรู้สอเนี่ยปုံวัตถุตะคู่อนิเนี่ย950มาดีรู้พอปะท่าสิบ่ดาริกะติงงั้นสาอยู่บ่ตารกะฤดาဖြစ်တယ်ပေါ့အဲ့ဒါဟာရောင်ရဲမှုဟာအလွန်အရေးကြီးတယ်တဲ့နောက်ဆုံးမှာမြတ်စွာဘုရားကရောင်ရဲမှုမရှိဘူးဆိုလို့ရှင်ကောင်းကင်ကနေပြီးယရဏမိုးတွေရွာချပေးတောင်မှပဲလူဟာတင့်တင့်ရောင်ရဲသွားတယ်ဆိုတာမရှိဘူးတဲ့ဘယ်တော့မှမရောင်ရဲနိုင်ဘူးတဲ့အဲ့ဒီ950ဇတ်ထဲမှာပဲရှေးတုန်းကလူတွေရဲ့တက်တန်းဟာအလွန်ရှည်လျားတဲ့ခေတ်မှာမန္တာတုဆိုတဲ့စัจ Java မင်းကြီးတူအကြောင်းခေါ်ထားတာရှိတယ်။မန္တာတုဆိုတဲ့စัจ Java မင်းကြီးဟာအလုံးကိုတတန်းရှည်တယ်။အလုံးတတန်းရှည်တော့လူပြေမှလည်းပဲမုန်းနေလောက်အောင်သူကစိတ်စဉ်ချမ်းသာတွေခံစားမသေးဘူး။အသက်ကတားရှည်တဲ့အခါကျတော့သူ့စိတ်ကူးကဘယ်လိုရတော့ဆို။ငါလူချမ်းသာတော့ခံစားရပြီ။တာဝရိန္ဒာနတ်ပြည်ကနတ်ချမ်းသာဘယ်လိုနေပါမလဲ။နတ်ပြည်ကိုသွားပြီးတော့ကြည်အောင်မယ်ဆိုပြီးတော့တရားမင်းတို့ရဲ့နေရာဖြစ်တဲ့တာဝရိန္ဒာနတ်ပြည်ကိုသူစัจ Java ရဏစီးပြီးရောက်သွားတယ်။ဟိုရောက်တော့တရားမင်းကြီးကကြိုးဆိုတယ်ပေါ့လာပါဆိုပြီးတရားမင်းကြီးကစီးစိန်တဝက်ခွဲပြီးတော့သူ့ကိုပေးတယ်။သူကဘုံတကူကြီးတာကြီးတော့မဏ္ဍပင်းကြီးနဲ့တရားမင်းနဲ့နှစ်ဦးပူးတွဲပြီးတော့တာဝရိန္ဒာနတ်ပြည်ကြီးကိုမင်းလုံနေကြ။အဲ့ဒါလို့မင်းလုံတာသူ့အသက်ကဘယ်လောက်ရှည်တော့ဆိုတကြမင်းမောင်းကိုသူရောက်ပြီးတော့မှ36ရောက်တည်တယ်တဲ့သူကမတည်သေးဘူးเนาะအဲ့ဒါလောက်ထ iam အသက်ရှင်နောက်ဆုံးကြတော့36ရောက်တော့သူကြားတွေကုံလွန်သွားတဲ့အခါမှာသူ့ရဲ့လူချင်းစန္ဒလောဘဟာယက်တန်သွားလာလို့ဆိုမယက်တန်ဘူးဘာတွေတွေးလို့ဆိုအေးအခုငါတဝက်စီ50-50ပေါ့တဝက်စီအုပ်ချုပ်ရတာဟိုကျေနပ်เสียမကောင်းဘူးငါပဲလုံးဝအာနာပိုင်ဖြစ်အောင်လုပ်မယ်လို့ဆိုပြီးလက်ရှိတရားကိုတတ်ပြီးတော့အာနာသိမ့်မယ်လို့လဲကြံလိုက်ရောအဲ့ဒီမှာသူအကုသိုလ်တွေကတော့ရောင်ရဲခြင်းမရှိတဲ့လောဘကြီးတဲ့အကုသိုလ်ကြောင့်သူဟာလူသားတစ်ယောက်ပဲလေဘုခနဲ့ဆိုလူပြေပြန်ရောက်လာတယ်သူအကုသိုလ်ကြောင့်လူပြေပြန်ရောက်သွားလူပြေလည်းပြန်ရောက်သွားရောမကြခင်ပဲသူဟာလူခန္ဓာဆဲပြီးတော့နိုင်ရဆံသွားတယ်ဆိုရင်ဇာနာဟာလည်းရှိပေါ့အဲ့ဒီမှာလည်းပဲရောင်ရဲမှုမရှိသည့်အတွက်ကြောင့်သူဟာဒုက္ခရောက်သွားတယ်ရသော်ဘုရားကဒေသနာတော်အနေနဲ့ဟောတဲ့အခါလူတွေဆိုတာတဲ့ကောင်းကင်ကနေပြီးတော့ယရဏမိုးကြီးရွာတောင်မှပဲဘယ်တော့မှတင့်တယ်ရောင်ရဲကြမှာမဟုတ်ဘူးတဲ့ကတိခေတ်မှာလည်းပဲကြည့်လေလူတိုင်းလူတိုင်းဟာစီးပွားရှာလို့ရပ်တန့်သွားတယ်လို့ရှိမှမရှိတာစီဝါရှာလို့ရက်တန့်သွားတယ်မရှိဘူးပို့ပို့ပြီးတော့သာလိုချင်းလာကြတယ်လိုချင်းလာသည့်အတွက်ကြောင့်ပို့ပို့ပြီးတော့လိုအဘတွေများလာပြီးနောက်ဆုံးမှဒုက္ခဒုက္ခတွေရောက်ကြတယ်ဒီတနေ့ကျတော့အားလုံးကိုပြစ်ထားပြီးတော့ထားခဲ့ရတာလေကြီးပဲဒါကြောင့်မို့တန်တုဋ္ဌိဆိုတာရှိတယ်နဲ့ခြေနှက်ခြင်းကိုယ်ဟာနဲ့ခြေနှက်ခြင်းဆိုတဲ့ရောင်ရဲခြင်းဆိုတဲ့တရားဟာအလွန်တန်ဖိုးရှိတဲ့တရားဖြစ်လို့တရားချက်ကသူတော်စင်ပရိသတ်တို့အနေနဲ့မင်္ဂလာတပါမိမိတို့တဏ္ဍာမှာဖြစ်ပွားအောင်ရောင်ရဲခြင်းဆိုရင်မင်္ဂလာတရားကိုတော့ဒုဒ္ဒရီရှိအောင်ကြိုးစားအားထုတ်ကြရမှာဖြစ်တယ်အေး
Di mengala yasi dia apa? Macam ni ni, siapa dia kari macam macam. Bukan mana ni jangan so, seorang ni jangan macam tu. Di tanda uti sura dia aku cekam biru, jangan so jadi kain korang ni aga. Di tanda uti dia sura ha. Lawa ye sanjib, tenten yang ye jangan sura. Alobaru, Arodaru, Amoharu, kaum yang te di sini tu warari, pusingnya sini tu warari, ramu tadi belajar, di bokoh, lojeng musure, loba gu cunni nain, eri loba gu cunni muha, sini tu kan nyenjeng jangdi apa sih? Eh, dah jamu loba gu cunni nain ni ama, pobiro kaima on cunni bu duka, balu bu ludele lo sure kacar. Jasa biasa, kuku-kuku pianbiro, sansepoluat, terasa kuma dulu surat time, kuku-kuku pianbiro sisi leluha, kemudian leluha pilih, kuku pian sisi lain dia kajar, pari dulu so, jauh surat, ati ku kana kuji ye, nan lu surat ati saya, eri jauh nenan di nemu gue dulu, eri jauh nenan nemu poma. Duriya bhaathenya lele suyin, ngālo tene, ngāhālo tene. Ngāsūrāhu sinrājīre kāma. Ngāsūrā bheha kōrāle, ngāsūrā bheha kōrāle lu. Takhūsi sansebīro jīre kāma. Ngāsūrā le shātve mamahu, ngāsūrā le shātve mamahu. Shājīpe suyin, lūmāsīrā yonena nakhūsīre lu suvāzu. E ngālo. Ngapai ne lupa yang berjaya kuat pasil. Kau kau ye kau moga sebenar itu kuat berjio. Ngapai ne lupa yang mana? Ini ngapai ne lupa solusi. Kau moga sebenar tapi tapi pula macam cete mule. Tapi tapi pula ada kau mabai mule. Kau bisa terima sih dia tuan liri alat tercawanya pula ni dia. Ngasol lupa siam siu. Ngahal lupa siam siu. กูบอกอะไรที่พี่ยืนอยู่บีโร่อุเมนอะไรขณะกูมาชี้เรื่องอะไรฮะเลยที่พี่จะเส้นอะไรเออหรอง่าฮาลุพี่เอาใจแต่กูไม่ชิวตู้สายสายจังเดียจับพี่ปนี่เลยเชื่อเดียแต่เดียมยาดาชี้เลยหนูตัวเนี้ยตัวบ่สิ่งสั้นๆไหนล่ะบ่แล้วก็มาตัวเนี้ยลูกสุระอันนั้นกูมีเงี้ยไม่พี่เด็กบ่อันนั้นสุระขณะกูเรามาเชื่อเนี่ยนางาลูเอลู งาสุรามิชิบุงาหาสุรามิชิบุอัตตาสุเรโสสุรามิชิบุเวียนยังกองเลียกยังกองสุรามิชิบุเชื่อเดียนนาเดียนักุปองสัตหาลุดาพิเศษเลยอุบามาเมสกับพิโอเรทอกิงคลับนายลีดคือโอชิบุเอรินายลีอะเชนีอุปโยนีเชนีปโยนีนะฮะตุมา อาจารย์ที่หาดิสงสีทารุดาเชิงอุปโยนัยนะประตูอาบโยนีดาเลลุสุบิโรทศาสีทศาสีพิจิไลเมสุโลเชสกับพิโอเรหัดคุมาชาตุบะโอ้นายเลดิคุปโยจิสกับพิโอเรหัดคุมาด้วยมาเลมะโฮฟุเชิงอุปโยปยานีเรสุราเลอาโลอาจารย์จูรีนิโยนีลุดาพิจิตาทุดูเอพงิโรเดรุเอขานาโกฮาเลเว ชาวเน็ตนั้นนักคู่ป้องสัตว์ทารีด้วยเจ้าสกับพี่เราเองงูเรียเรเราทำอยู่ดีเพื่อละเอ็ดคู่สีเพลย์ไลน์เบียร์สโลชินยกการสกับพี่เราเลยมาบูนังาสกับพี่เราเลยมาบูนักคู่ป้องสัตว์ไลน์มาสกับพี่เราสาบิจังก็มายกดียกกูจิยกดียกหาจิยกดียกเลยฮะจูเน่จูสเวเรลูเน่ จีไรเดียข้าจารย์ยกเดียวเลยท่ากันนี่แต่แกเราจู้ยเอสวันเนี่ยท่ากันได้ยังไงพี่เดียจู้เชียวไรไหมยกเนี่ยจะช้าสิท่าไรไหมส่วนนี้ปาร์คคู่มาลงไหนนะสอนอาบิชิวทอดูเวข้านาโกจิตคู่ลงมาเลยเวจีไรไหมส่วนนี้ยกเนี่ยนั่นเนี่ยนักคู่ควยจีไรท่านเนี่ยเดียวไงเนี่ยปาร์คคู่มาพยายามบีโร่ลงชาตอนหลังไหนนะนักคู่มาบิชิโร่เนาะ ชาวเน็ตนั่งคุยไรท่านเนี่ยเดี๋ยวนี้จริงดูดีแค่ขนาดกูมานั่นเดียวชาวตัวเราเนี่ยเดี๋ยวนี้ยกตัวยกเคจีฮะมาพิจารณาเราสู้อดีตก็ลองเอาบัวยกตัวเราไปเลยเออเราอยู่ในนั้นอุตส่าห์คุยตัวเราเวทีเรื่องลูกพี่จัดนะบ่
เอ้ยนักขุปปองสัตว์ได้ค่ะมาเล่าชาเนี่ยเอริทวารีกูเส้นยันเส้นสาบีรอพี่ปอลามะโลบาติยาโกชนเนี่ยบีรอเจนจันโจโกอัตโจจ้าเอริโนเชื่อเนี่ยนักขุเกวีรอตัดวันสุเรอดุยรีพี่เอาตัวบีส่วนนี้รอนามารูปะปริศนาญาโลคอร์เอริตัดวารีสุเรอดุยรีพี่เอาตัวอยู่ในวงการกูที่ยุ่งนั้นสุราตัวดูพี่ลาราโมหู สายยาสายยาเจ้าเดียร์ดีเจ้าพิลาเรลูกเจ้าเดียร์ดีกว่าไปไม่แน่แน่ตีลาวิสุยพิเศษบริการยานุคอร์เจ้าเดียร์สุดีมาเส้นอาชีพอะไรเมื่อสิ่งก็มีนุมีนที่สิ่งคลีรีพิลาเรสุราเวเส้นอาชีพอะไรเมื่อสิ่งสิ่งเดียร์ทุกเมื่อสิ่งเดียร์มาเทหัลลาเรอายุเนี่ยเมื่อสิ่งส่งไล่เดียร์ข้ามาเมื่อสิ่งสุราปอลาเอเกวี อายุเล่มเป็นเทียมูเมื่อสิ่งเล่มก้าวมูส่วนยินดีเสียปมามหูนั่นเนี่ยตอนเนี่ยส่งไล่ดีด้วยเจ้าจางดีเสียสุราปอลาเลยนักเขาเนี่ยนั่นเนี่ยส่งไล่ลุนันดีเสียสุราปอลเลยเสียเนี่ยเนาะอายาตอนเนี่ยส่งไล่มาเลยยินดีเสียสุราปอลเลยทั่วดูเวขณะกูเนี่ยที่ดูอายุส่งไล่เดียกามาที่ดีเสียสุราปอลเลยจันเนี่ยอายุนี้เนี่ยเสียเนี่ยส่งไล่เดียกามา ด้วยดีใจสุราปอลาเลยลูกอ๋อสายยาสายยาเจ้าเดียร์ดีสีเดียกามาพี่ปอลาระตัวอันนี้ร้านสีนี่ร้านมะฮู้ดีใจเคลียกูดันน่ะมาอันนี้ร้านพี่นี่ร้านเลยมะฮู้สีนี่ร้านเลยมะฮู้อุบะมาเมจีบอกสาวเนี่ยมาสาวแต่หาสีนี่ร้านมะฮู้สาวจูสาวโอที่ขันตุยเล็ดที่ขันมุสุเลยที่เจ้าเดียร์ดีป้องส่งไล่มาด่า สองด่านสุราปอลาราพี่เด็กอ๋อเอริลูกสี่นี่นะมโหฬารีฮะเจ้าหัวมีวิโรพี่ปอลาราวานาลูกเจ้าเดียร์มันหัวเส้นยันต้องด่านไหนมีสุลุสินพิเศษบริการงานเราพอเลยเสียวนั้นนักขุนดาสีเดตระวาสุรามสีมุงามโหฬุตุโมหฬุสุราหูกวยกวยพยาพยาจิตระวาสุเรอเทียนยังหัวจวนวันไหนลุสินนามารูปะปริศรานี้ อาจารย์เดียร์ดีพี่ตัวเจ้าเที่ยวที่วิโตดีอาจารย์เดียร์ดีกูตีเด็กยังอ่ะพิเศษบริการเนี่ยอันนี้พิเศษบริการยังอ่ะตอนเดียร์ดีกูจ้อนวันไหนนะพี่ตัวเจ้าเก่งข่าววิจารณ์วิโตดีลูกพอดีวิโตดีนับบ้านยังนับบ้าฮะเด็กแก่กูบูรณาศิษย์ผู้เด็กที่ยังนี่กูยังลบผู้ช่วยสามีตอนเจ้าที่สุดเลยยองเย่จิ้งบ่ชิคามีร์ ทุกอย่างเยี่ยงกูพี่ป๋องสีนายเนี่ยใครมีสีนายเนี่ยคุณลุงทำไมยังกูยาสีอ๋อจูซาอัตโตชิมเจนาเลยตันโตที่สุดเดียห์ค่ะใครมาบีโร่เด็กแก่ตัวเราเองตัวเราเนี่ยพี่กูยาสีจามาพี่เดินลุเดียเช็คเห็นตัวเราเองเป็นตาบ้องลุโคซีโคซีโบราณยาสวาเย่ส่งมาพี่เดินตันโตที่ประมาณเท่านั้นอย่างเยี่ยงฮะเป็นสายเนี่ยโอซาดีเดียมาคงส่งลุสุรากู มีมีรถนั่นน่ะมาพี่เอาจูซาบีโบราณว่าสินสิบเชี่ยวอดีตเนี่ยนั่นมีอยู่ยาสีบุนี่สินเนี่ยเนี่ยเจนจันจูโกอาโตโดมุนายะวาสีกุมตรี